เรียนจบมาลูจิมีว่าเรียวอากาศส่งสวานเอเวกรอจันเน่กูใจส่งมุกคนละกาแฟจะมาหรออากาศส่งกาแฟเสร็จเสร็จเสียทั้งหมดทั้งเร่ทุกใจยาตามุกคนละกาแฟเลยเน่ดีเรียนจบมากระโบยเฉลยไปเลยนวมมาลาเชียกาจิมบาปีซีเกเรนัทาวน์นาเซกุเน่ปาร์ติซองดิโมกราซีอัตเตอร์เรย์กับเวมาปัตมาอุซงเจนเชบีเน่ด้วงอามิโอตมิโกเซเลลองอามิอาซงเวยาชิมบียงเกจาราพิบาร์เร่พีดูลุดโดอามิโอตาลุดโดพีเน่ลุดโดไดนาเยียวินจินียาเรมาเวยาชิมบียงเน่อามิโอตมิโกเซเลลองเชบีเน่ด้วงมายากายนงนาเซจอชิบาร์เร่สวัสดีมิวต์มิลล์โดโกเซเลรีฮาเชบีเน่เมียวไบงานีปาร์ติดีดีโกซาบิวบีเวยาชิมบียงจาราบရွေးကောက်ပွဲပြီးချိန်အနိုင်ရကိုယ်စားလှယ်လောင်းတွေတက်ဆိုင်ရာပါတီနဲ့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ကြေညာတဲ့အခါရှမ်းပြည်နယ်မြောက်ပိုင်းကိုစားပြုတဲ့အနိုင်ရအမျိုးသမီးလွှတ်တော်ကိုယ်စားလှယ်လောင်း၉ဦးအထိရှိလာပါတယ်။လာရှုခရိုင်ကနေရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီကိုစားပြုဝင်ရောက်ရှင်ပြိုင်ပြီးအနိုင်ရလို့အမျိုးသားလွှတ်တော်တဲ့ရောက်လာမဲ့နမ်မွန်စိန်ကဒါတော့ကဘာနဲ့ချီပြီးပြောရင်ပိုတင့်တော်မယ်ထင်တယ်။ဘာလို့ဆိုရင်အမျိုးသမီးတွေရဲ့ซวนซาวนายีก็กระบามาแล้วอติมัดปิゅละได้อป้ายนี่ชื่อเยโหละเบละอยู่หมู่ตองมาမျိုးသမီးတွေစီမံခန့်ခွဲတဲ့နေရာမှာပါရင်တော့မ40ရာခိုင်နှုန်းရှော့ချနိုင်တယ်ဆိုတဲ့ဟာကျမတို့ကြားဘူးတယ်ပေါ့เนาะဘာပဲပြောဒီနိုင်ငံတခုဆိုတာကဥမာပန္နာငွေခွဲဝေသုံးဆွဲမှုတွေပါရင်ပါလာမယ်ဆိုရင်တော့အမျိုးသမီးတွေကဒီလိုမျိုးရွေးကောက်ပွဲမှာအများအပြင်းပါလာမယ်အဲအောင်မြင်မှုလဲရမယ်လွတ်တော်ထဲရောက်ကြမယ်ဆိုရင်တော့ဒီပန္နာငွေခွဲဝေမှုဆိုင်ရာလည်းအများကြီးထောက်ကူပြုမယ်လို့ထင်တယ်။ဂျန်နဲ့ကန္ဓာတွေလည်းအတီးတီးပေါ့နော်အမျိုးသမီးတွေရဲ့စွမ်းဆောင်ကြီးကအမျိုးသားရင်းနဲ့မတူတာတွေအများကြီးရှိရလေ။အဲ့လိုမျိုးတော့အကျိုးတက်ရောက်မှုရှိမှာပေါ့။ဒီရွေးကောက်ပွဲကိုရှမ်းပြည်နယ်တစ်ခုလုံးမှာရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ SND ကိုစားပြုဝင်ရောက်ရှင်ပြိုင်သူ159ဦးရှိတဲ့ထဲမှာအမျိုးသမီးလွတ်တော်ကိုစလဲလောင်း26ရာခိုင်နှုန်းပါရှိခဲ့တာပါ။အဆိုပါ26ရာခိုင်နှုန်းကဒီရွေးကောက်ပွဲမှာအနိုင်ရလာသူရှမ်းပြည်နယ်တစ်ခုလုံးမှာအမျိုးသမီးလွတ်တော်ကိုယ်စားလှယ်လောင်း73ဦးရှိပါတယ်။နိုင်ငံရဲ့အရေးကြီးတဲ့အခမ်းကဏ္ဍဖြစ်တဲ့တရားဥပဒေစိုးမိုးရေးဥပဒေပြုရေးနဲ့အရေးကြီးတဲ့ဆုံးဖြတ်ချက်ချမှတ်ရမှာအမျိုးသမီးတွေပါဝင်လာနိုင်ဖို့ဟာကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့လိုအပ်ကြောင်းလည်းနမ်မွန်စိန်ကဆက်ပြောပါတယ်။အဲ့ဒါလည်းကျွန်မတယောက်ထည့်ရဲ့အမြင်ကိုပဲကျွန်မပြောချင်တယ်။အမျိုးသမီးတွေကိုကန့်တတ်ထားတာကအဲတိတ်ပြီးကြီးကြီးမားမားမရှိဘူးလို့ကျွန်မမြင်တယ်။ဘာလို့ဆိုကိုတိုင်းလည်းအမျိုးသမီးကြီးလေအဲလှုပ်ခဲသမျှတော့ကျမရဲ့စိတ်ယုံကြည်ချက်ပုံမှာပဲကျမလှုပ်လာတယ်အဲ့ဒီပုံမှာကျမအမျိုးသမီးဖြစ်လို့ဆိုကျမအကန့်အသတ်တွေ့တာမျိုးတော့တိတ်မရှိဘူးအဲအပေးရမယ်ဆိုရင်တော့မျိုးသမီးတော်တော်များများကကိုကိုကိုပြန်ခွဲခြားပစ်လိုက်တယ်လို့ကျမထင်တယ်အဲအဓိကတော့သူတို့ကိုကိုကိုမခွဲခြားဘူးဟိုကိုတိုင်းဘာယုံကြည်တယ်လဲကိုဘဝမှာကိုရဲ့အချိန်တွေကိုဘယ်မှာအသုံးချမလဲပေကန္နာမှာအားတာလေဆိုတဲ့အပေါ်မှာပဲစမ်းစစ်ပြီးတော့မှလေအမျိုးသမီးတွေလှုပ်ချင်တဲ့နေရာမှာဝင်လှုပ်ရင်အဆင်ပြေမယ်သူတို့ဘယ်သူမှကန့်တတ်ထားတာမရှိပါဘူးလို့ကျမတို့ပြောချင်တယ်အဲဒီကြားထဲမှာအမျိုးသားအမျိုးသမီးအဲတိတ်ပြီးမခွဲခြားတာပဲမယ်လို့မူဝါဒထဲမှာတော့အမျိုးသမီး30ရာခိုင်နှုန်းဆိုတဲ့ဟာကိုလည်းကျမတို့ပါတီကလက်ခံတယ်ပဋိပက္ခဒေသတွေရဲ့ဖွံ့ဖြိုးရေးကိုဆောင်ရွက်ဖို့တရားဥပဒေစိုးမိုးရေးကအရေးကြီးပြီးဒီဒေသမှာအမျိုးသမီးတွေရဲ့အခက်အခဲကိုကူညီပေးဖို့ရည်ရွယ်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုစားပြုဝင်ရောက်ရှင်ပြိုင်ပြီးပြည်နယ်လွှတ်တော်နေရာအတွက်အနိုင်ရသွားတဲ့ဒေါ်ယီမင်းကကျမတို့ဒီလာရှုံမြို့မှာဆိုရင်လည်းကျမကိုယ်တိုင်ကတရားလွှတ်တော်ရှင်းနေရှင်းနဲ့ဆောင်ရွက်နေတော့ကျမအမှုတွေလိုက်ပါဆောင်ရွက်ရတယ်ပေါ့အဲ့ဒီမှာကျမတို့အိမ်တွင်းအကြမ်းဖက်မှုလေးတွေပေါ့နော်အမျိုးသမီးတွေအိမ်အောင်ရှင်မတွေကကြုံတွေ့နေရတာတွေရှိပါတယ်အဲအရင်နဲ့ပတ်သက်ပြီးတော့လဲကျမအနေနဲ့တရားဥပဒေစိုးမိုးဖို့အတွက်ကိုကျမကဆောင်ရွက်ချင်တာပါတရားဥပဒေစိုးမိုးမှသာလဲကျမတို့ကဒါပျော်ရွှင်ပြီးတော့တာယာတဲ့ဖွံ့ဖြိုးမှုကိုဆောင်ရွက်လို့ရမှာဖြစ်ပါတယ်ဒါကြောင့်ကျမကဝင်ပြိုင်လာပါရှင်ကျမတို့မြန်မာနိုင်ငံမှာဆိုရင်ပေါ့နော်အမျိုးသမီးတွေကဒါကဟိုအိမ်အောင်ကြသွားပြီဆိုလို့ရှိရင်အိမ်တွင်းမှာပဲအချိန်ကုန်တာများသွားပါတယ်ကိုယ့်ရဲ့မိသားစုရဲ့စားဝတ်နေရေးတွေအတွက်ကိုသူအချိန်ကုန်ရတာများပါတယ်အဲ့ဒီအချိန်မှာကျမတို့အမျိုးသမီးတွေကရှေ့တန်းကိုမရောက်တော့ပါဘူးကိုကအိမ်တွင်းထဲမှာပဲနေရတယ်နောက်ပြီးလို့ရှိရင်ကိုကိုကိုရက်တီနိုင်တဲ့စွမ်းအားတွေပေါ့နော်ကိုကိုကိုရက်တီနိုင်တဲ့ယုံကြည်မှုတွေရော့ပြီးတော့တဦးတယောက်တည်းကိုပဲမိခိုရတဲ့အနေအထားတွေဖြစ်လာပါတယ်အဲ့လိုဖြစ်လာတဲ့အတွက်ကျမတို့ကျမဘာကြောင့်ဝင်ပြိုင်လဲဆိုတော့ကျမတို့အမျိုးသမီးတွေကလည်းနိုင်ငံရေးမှာပါဝင်နိုင်တယ်
ดีดูเยี่ยจีแข่งกันนารีมาส่งเพื่อพูดด้วยป่าวในเนสุราและพิจารณาเลยเอร่าจังวันเดียนะวะแชมป์ในเมียวใบมาแชมป์ในตำแหน่งดิโมกราซีเอพเจ้าปารีกาล่าสุดนั้นมาดูเตนีตีบอจังเมมูเซมิโอเรกันเนี่ยนายามิโอเดมิลโดโกเซเลลังคนนั้นอูมิโอตันดิโมกราซีอพเจ้าปารีกาล่าสุดมิโอโกซาบิบีมิโอเดมิลโดอูแต่อันเป็นหลังมิโอตันปารีกานั่นคือมิโอด้วยปีนี้ลโดโกเซเลลังมิโอเดมิลโดอูสู้สู้บังโกอูพี่ปารีแชมป์ในเดือนมาแชมป์ในตำแหน่งดิโมกราซีอพเจ้าปารีกาลโดดีดีด้วยลิเซตเนียนายาชิทาบีนัทเอาสังอาคุณเอกนายยากเนี่ยยืดด้วยใจถ้ามันนายยากจะต้องตีเอาไว้เช่น